ပရိသတ်ကြီးရေကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့မနုပညာတင်လေးကတော့ချစ်ပရိသတ်ကြီးများအထွတ်အတဲကွယ်လို့ပိန်သွားတာမဟုတ်ဘူးဆိုပြီးမီဒီယာတွေနဲ့အင်တာဗျူးတွေမှာမျက်ရည်တွေထိမိပြောလာတယ်ဘော်ဘီဆိုဇာရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်နော်ပရိသတ်ကြီးရေအစိုးရဘော်ဘီဆိုဇာကတော့မိုက်ဇာရက်ရှင်နေ လုံငယ်ပြည်သက်တွေရဲ့တခဏအပိမှုကိုရရှိထားရလေဖြစ်ပါတယ်။လက်ရှိမှာတော့အစိုးရဘော်ဘီဆိုဇာကစနစ်ကျော်တွဲခဲ့တဲ့လွန်ပိုင်နဲ့တရားဝင်လမ်းခွဲလိုက်တာလေဖြစ်ပါတယ်နော်။ဒီနေ့မှာတော့ဘော်ဘီဆိုဇာကစံမှုမွဲတစ်ခုတက်ရောက်ခဲ့ပြီးမီဒီယာတွေနဲ့အင်တာဗျူးမှာအသေးအကွယ်လို့တွင်သွားတာလားလို့မေးကြတယ်ဘော်မျက်ရည်တွေနဲ့ထင်းပြီးပြန်ပြေခဲ့တာပဲဖြစ်ပါတယ်နော်။ ဘော်ဘီဆိုဇာကချက်ချင်းကိုချင်းဆိုတာလူတိုင်းကဘဝတစ်ချောင်းလုံးကြုံခဲ့ရတဲ့အရာဆိုတော့ဒါကြောင့်တာမန်ပါပဲအခြေရေးကြီးကိုပန်းပြပြီးရှာရမျိုးလည်းမဖြစ်ချင်ဘူးဆိုပြီးပြောလာတာလည်းဖြစ်ပါတယ်နော်။